ော့အမှန်တော့တရုတ်ဆောင်ဝါသနာပါတယ်ဒါပေမဲ့သူ့အရေးကြီးကြောင်းတချို့ကင်တာတွေကမလိုက်ဖက်ဘူးဖြစ်နေတာပေါ့နော်ဒီမှာလည်းကလန်ကလာဖြစ်နေတယ်ကားရကတော့ကြာနေတော့ကိုရီးထက်အများကြီးတော့တာတာပေါ့နော်ဒါကတော့သူတို့ကဟို main carry ကအလုံးမဟုတ်တဲ့ခါကျတော့လိုအပ်ချက်တွေတော့ရှိမှာပေါ့လေ perfect ကြီးကိုနဲ့ဂျန်တူပေါ့နော်ကိုနဲ့ဂျန်တူသူ့ကိုတရုတ်ဆောင်နိုင်ရမယ်ဆိုတဲ့ဟာမျိုးကတော့လိုချင်တယ်ဒါပေမဲ့လည်းတရုတ်ဆောင်ပညာရတယ်တခြားကြရင်သိနိုင်မတတ်ဘူးအားတက်သွားလားအားတက်သွားလားအားတက်သွားပြည်တွေကခဏလာပြီးပြန်ပါမနေ့ဆိုင်အမအစောကြီးလို့ရှိရော်လေအာဒါမဲ့နေလိုက်ပါတော့မယ်လို့မတူတော့ပါဘူးလို့ဘယ်လိုပြောလိုက်လေမန်နေဂျာလုတ်ပေးတယ်ငွေသိမ်းရအောင်ဝမ်းသာအောင်မန်နေဂျာလုတ်ပြောငွေသိမ်းအာကွာဟုတ်တယ်အလုပ်ကိစ္စရင်တချို့အားရသူနဲ့ပဲပြောခိုင်းလိုက်တော့တယ်အမကတခါကျမှအားတော့လေကလေးတစ်ဖက်နဲ့ဟာသူကပြီးွားရင်ပတ်စံပြန်ပေါ်မလားပတ်စံရောရောနေရလို့ရှိတယ်မလွဲဘူးမလွဲတာမလွဲဘူးပြန်မလွဲတာပြန်ဘူးမလွဲတာဒါပဲစပြောင်းတော့လွဲပေးလိုက်တယ်တော့တာဟုတ်မလွဲပါဆိုလို့ဆေးရမေးညာတော့ဆေးရကိုဆေးရအောင်ဘာရေးပတ်စံနေဖဲနေမှာတုံးတာလေအာတိန်းသားပါတိန်းသားပါတိန်းသားပါအင်ဂျင်ဝယ်ရလေဒီမှာအင်ဂျင်ဝယ်ရပါတော့ပါအင်ဂျင်ပတ်စံရောက်ဒီကဒီကတိတ်တော့ဟမ်ဘသူ့လိုလားကိုမလိုက်ရလေရောက်လဲပါမရောက်လဲလားဟောပါဦးရောအကြီးအကြီးနှစ်ယောက်လုံးကသူ့ကိုပို့ပြီးတော့ဦးစားပေးကြတယ်သူ့ကိုပဲပို့ပြီးအလိုလိုက်ကြတယ်အကြီးနှစ်ယောက်လုံးကနေမှာပါတယ်တိတ်တော့အစိုးရမှမပေါ့ကြောက်လို့တာပြောသွားတော့မှာပေါ့မော်ဒယ်လေးမင်းသူကကက်ဝေါ့ကြာနေတော့ကိုရီးထက်အများကြီးတော့တာတာပေါ့နော်ဒါကတော့သူကဟို main carry ကအလုံးမဟုတ်တဲ့ခါကျတော့လိုအပ်ချက်တွေတော့ရှိမှာပေါ့လေဟိုကိုအားတော့ဘယ်လိုခွန်လဲဆိုတော့တရုတ်ဆောင်ကလည်းကိုကဘလောက်တော်ဘလောက်ပဲအရေးချင်းရှိကိုညီမကိုဟိုကိုလောက်ဖြစ်ရမယ်ဆိုပြီးတော့အရင်ရင်အဲ့လို perfect ကြီးကိုနဲ့ဂျန်တူပေါ့နော်ကိုနဲ့ဂျန်တူသူ့ကိုတရုတ်ဆောင်နိုင်ရမယ်ဆိုတဲ့ဟာမျိုးကတော့လိုချင်တယ်ဒါပေမဲ့လည်းတရုတ်ဆောင်ပညာရတယ်တခြားကျရင်သိနိုင်မတတ်ဘူးသူလိုအပ်တာလေးပဲဟိုအကြောင်းအရာလေးပေါ့သဘောတရားလေးတွေပဲပြောပြလို့ရတယ်ဟုတ်ဟမ်မကောင်းသေးပါဘူးမကောင်းသေးပါဘူးဟိုချောလိုက်ချောလိုက်ဘာပြောလဲမသိဘူးချောတော့မှာ perfect ကမဖြစ်သေးဘူးပေါ့ယနေ့အထိ perfect မဖြစ်သေးဘူးသူဆိုရင်တော့အများကြီးလိုတာပေါ့အများကြီးလိုအပ်ချက်ရှိတယ်ဟောပါဝမ်းသာပါတယ်သူကလည်းအမှန်တော့တရုတ်ဆောင်ဝါသနာပါတယ်ဒါပေမဲ့သူ့အရေးကြီးကြောင်းတချို့ကင်တာတွေကမလိုက်ဖက်ဘူးဖြစ်နေတာပေါ့နော်မရကလကလာဖြစ်လို့ကားရပါဟုတ်တယ်မိုးတိချေတော့မိုးတိချေနဲ့မိုးတိချေလိုက်လာလိုက်လာလိုက်တယ်လေခုမှလာမှအစပဲရှိသေးတာမာရီရဲ့ character ခုမှစခုမှစပြီးတော့ပေါ်တာပေါ့နော်အလန်းအစပေါ့ကိုယ့်ရဲ့အစအခွင့်ပေါ့အခွင့်ပဲရှိသေးတယ်ချောချောချောရဲ့ပြိတ္တတွေကတော့ချောဟောပေါ့နော်အားပေးကြတယ်ခမ်းမပြတ်လုပ်တဲ့အချိန်မှာပို့ပြီးတော့ပေါ့နော်သူတို့ကဟိုကြိုးကြကြတယ်ပို့ပြီးတော့လည်းအားပေးလာတာတွေ့ရတယ်ပေါ့နော်ဒါပေမဲ့အဲတချို့တွေရဲ့အမြင်မှာကြတော့ချောကတကယ်ပြောတာအဲ့အဖို့ဘာမှမတားရအောင်ဘာသာဒီနေ့အဖို့ကိုပဲဒီနေ့အကောင်းဆုံးလုပ်မယ်နောက်ပြီးတော့ဟိုပြိတ္တကိုလည်းဟိုပေါ့ကိုယ့်ရဲ့ကိုယ့်ချစ်တဲ့ပြိတ္တတွေကိုလည်းအားပေးရကြိုးနဲ့အောင်စူးစမ်းမယ်ဒါပဲရှိတယ်ချောရဲ့စိတ်ထဲမှာခံယူချက်ဒါပဲဘာလို့လဲဆိုတော့ဒီအမှုပညာအလုပ်ဆိုတာကစမ်းဆိုတာလည်းဘလို့ခေါ်လဲဘလောက်စူးစမ်းစမ်းနဲ့ကတ်မှရတာစမ်းမရှိရင်လည်းအဆင်မပြေပြောင်းစူးစမ်းတာတော့အရင်တော့ကလည်းစူးစမ်းခဲ့တာပဲအခုလည်းစူးစမ်းတာပဲဒါပေမဲ့ဟောသူ့အချိန်နဲ့သူ့အဆန်းနဲ့အဲ့လိုကတ်တဲ့အချိန်ကြားမှာအဆင်ပြေတော့ပေါ့နော်အဲ့ဒါကိုချောကိုယ်တိုင်လည်းလက်ခံထားရနားလဲထားအဲ့ဒါအားကြောင့်ပေါ့နော်ဘယ်ပုံမှန်ချောတကယ်မတားရအောင်အဲ့တော့ပြိတ္တကိုနေပဲနော်အိမ်တော်နဲ့အခုဟိုဟာပေါ့နော်လောင်နဲ့ဆိုလို့ရှိရင်ဒါလောင်ကကြတော့အိမ်တော်ရေးဖောက်ပြန်တာကိုတိတ်ပြီးတော့ဟိုဟာတိတ်ပြီးဦးစားပေးပြီးပြထားတာတော့မပါဘူးအမျိုးကြီးတာအတ္တကြီးတာဒါတွေကိုပြထားတာပေါ့နော်
အညိုကြီးအတကြီးရဲ့လူတယောက်ရဲ့အဆုံးသက်ကဘာဖြစ်မလဲပေါ့အဲ့ဒါကိုအဓိကပြမှာပါဟိုဒီဖောက်ပြန်တာတွေဘာတွေအဓိကပြတာတော့မဟုတ်ဘူးပေါ့အိမ်တော်ကကြတော့ဒီအိမ်တော်ရေးဖောက်ပြန်တာတို့ဘာလူမှုကျေးဝေးဖောက်ပြန်တာတွေအဓိကပြတာဟုတ်ဟုတ်ကျွန်တော်တော့ကလေးလက်ရေးပေါ့နော်ဒီကားလေးကိုလည်းဟိုအားပေးပါလို့ညီမတရုတ်ဆောင်တာလေလိုအပ်ချက်တွေအများကြီးရှိပါရဲ့တိတ်ခံပြီးတော့ကြည့်ပေးပါလို့ပြောချင်ပါတယ်လုံနေတဲ့6နှစ်ကျော်လည်းရိုက်ထားတဲ့စကားလေးဖြစ်တဲ့အတွက်ကြောင့်လိုအပ်ချက်တွေတော့ရှိမှာပဲလေအဲ့အတွက်လည်းနားလည်ပြီးတော့ကြည့်ရှုပေးကြပါလို့ဒီ